စကိုင်းမြို့နယ်မြောက်ပိုင်းပရူတိုက်နယ်ကရွာတွေကိုလဲလဲလူရဲမီရှို့နေတဲ့စေအုပ်စုစေချောင်းကိုတားဆီးဖို့မနေ့ကတာစင်ရွာအနီးအရောက်မှာဒေါ်လာရင်အဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့ပြီးမဲ့လက်နက်အင်အားမများလို့ပြန်လဲဆုတ်ခွာခဲ့ရတယ်လို့စရောင်းမိုးချိုးအဖွဲ့ခေါင်းဆောင်က MFP ကိုပြောပါတယ်ပရူရဲစကန်အတိုက်ခံပြီးနောက်တလာနီဘာအနီးနားကချီရွာတွေကိုလဲလဲမီရှို့နေတဲ့စေအုပ်စုကစရောင်းတိုက်နယ်ဘက်ကူလာချိန်တာစင်ရွာနီမှာဇွန်လ23ရက်မနေ့ပိုင်းကဒေါ်လာရင်အဖွဲ့တွေကတိုက်ခိုက်ခဲ့တာပါဒါမဲ့လက်နဲ့အင်အားမများလို့တနအိနီးပါထိတ်တိုက်တိုက်ပွဲဖြစ်ပွားခဲ့ပြီးပြန်လည်ဆုတ်ခွာခဲ့ရတယ်လို့ဆိုပါတယ်။လမ်းမကြည့်အောင်လို့ဒီလိုစတော့နေရ။နားဘောလုံးပါကျွန်တော်တို့9နာရီခွဲ10နာရီလောက်မှာကျွန်တော်တိုက်ပွဲဖြစ်ပါလို့ကျွန်တော်တို့ဒီတိုင်းတိုင်းနဲ့ကြောင်မျိုးနဲ့ကြောင်မျိုးနဲ့ဒီပါတင်ပြီးရတဲ့ဖြစ်လာတယ်။ဒါပေမဲ့ဆက်လာတဲ့ကြောင်ကိုကျွန်တော်တို့ရမယ်။ရှင်းနေပြီးတော့ဖြတ်ပြီးတိုက်ကြတယ်ကျွန်တော်တို့ပါတာတော့ဒီရောက်မှဓနာတော်ဆက်ကတက်ကစပါရခဲ့ကြ။အဲဒီတိုက်ပွဲရဲ့ခြေလျားတော့ကျွန်တော်တို့တနာကြီးလောက်တော့ကြာရည်ကြ။ဒါပေမဲ့ရန်သူရဲ့အင်အားကများပြီးတော့ကျွန်တော်တို့မနိုင်တော့လို့လည်းကြောင်းပြီးတော့ထုတ်သွားခဲ့တယ်။ရန်သူကမှတော့ကြာဆုံးသွားတော့ကျွန်တော်တို့လည်းပြီးကြသွားတော့မပြောနိုင်ကြတဲ့တိုက်ပွဲတော့ကျွန်တော်တို့ပြေတယ်။အဲပါကဖားရဲ့ဆုံးလံကတော့အတိုင်းပဲကြ။ပါကဖားရဲ့ဘယ်တော့မှတိုက်ရလို့မရှိဘူး။ခံပြလောက်လာပြီးတော့ကျွန်တော်ကကြာရင်ပြင်းပြီးတော့ချင်းရီလုံးကြတယ်ကျွန်တော်တို့ဘလို့မျိုးခက်ခဲတွေဖြစ်လဲဆိုတော့ကျွန်တော်တို့ခက်ခဲတာကတော့ဒီခဲရခဲကြီးပေါ့ခဲရခဲကြီးမပြေလောက်ပါဘူးဒီလက်လက်ခဲရမပြေလောက်ပါဘူးပေါ့ကျွန်တော်တို့မှာရှိတဲ့အားလုံးတွေဆိုကျွန်တော်တို့တွန်းလှန်ကြရတာအာကြီးတို့ကအပြတ်တတ်ချင်းနေလို့မပြေလို့ကျွန်တော်တို့ဒီဘလို့မျိုးဆိုရင်ဒီစောစောင်းရဲ့ချိန်မှာတော့ဟိုတည့်တက်ခွင့်လို့ကျွန်တော်တို့မှာခဲရခဲကြီးမပြေလို့လိုအပ်တဲ့ကြည့်ချင်တယ်ဒါပေမဲ့ဆေးဥစုဘက်ကအသေးပြောက်ရှိမရှိမသိရသေးသလိုတော်လိုင်းရဲဘော်တွေဘက်ကတော့ထိခိုက်မှုမရှိဘူးလို့ဆိုပါတယ်တိုက်ပွဲချိန်တနားရီတွင်ဆေးဥစုဘက်ကခရမ်းအသာစီနဲ့တိုက်ခိုက်လို့အင်အားမမျှတဲ့ကြောင့်ပြန်လဲဆုတ်ခွာခဲ့ရသလို NUG ကဖွဲ့စည်းပေးထားတဲ့ကျွရပကဖအဖွဲ့တွေလည်းလာရောက်တိုက်ခိုက်ပေးတာရှိပေမဲ့ဟန်ပြားလောက်တာဖြစ်တယ်လို့ပူမိုးကျိုးကမှတ်ချက်ပြုပါတယ်ရွာစဉ်ပတ်မှုနေတဲ့ဆေးဥစုကိုဟန်တာဖို့စရောင်မိုးကျိုးပျောက်ကြားတပ်ဖွဲ့အပါအဝင်0ပျောက်ကြားတပ်ဖွဲ့မြညာခန်တရင်ခွန်ကျောက်ဆယ်နဂနီပြောကြားအဖွဲ့နဲ့ဒီတာရင်းတော်လင်းရဲ့အဖွဲ့တွေအပါအဝင်ပကပအဖွဲ့တွေကကြိုးစားခဲ့ကြတာပါဆေးဥစုကသူတို့ခြေကုပ်ယူထားရနေရာတွေတိုက်ခတ်ခင်ရတိုင်းနီနာကကြီးရော်တွေကိုရွာစဉ်ပတ်မွေလူရက်ကမီးရှို့နေတာဖြစ်ပါတယ်ဒါတွေကိုတားဆီးဖို့အတွက်ကတော်လင်းရဲ့အဖွဲ့တွေမစူးစီးနိုင်တာနဲ့ခရမ်းလူဝဲချက်ကအတားအဆီးတစ်ခုဖြစ်နေတယ်လို့ MFP ကဆက်သွယ်ထားတဲ့တော်လင်းရဲ့အဖွဲ့တော်တော်များများကမှတ်ချက်ပြုကြပါတယ်လက်ရှိမှာဆေးဥစုကစရောင်းတိုက်နေတဲ့ကတားစင်ရော်ကိုမီးရှို့ကအိုင်ဒမရော်ကိုဆက်လက်မီးရှို့ပြီးအင်းစာကြီးရော်ဘက်ကရောက်ရှိနေကအဲရီရော်ကိုလည်းမီးရှို့နေတယ်လို့ဒေသခံတွေကပြောပါတယ်။တာဇင်ဟာဆရောင်မြို့နောက်ဘက်ကအင်ကြီးထောင်ကျော်ရှိပြီးစီပင်ဖွင့်မျိုးတဲ့ရွာကြီးဖြစ်ကမနေ့ကနေ့ဒီနေ့ဆေးဥစုမီးရှို့လို့သုံးပုံနှစ်ပုံပြကြသွားပြီးဖြစ်ပါတယ်။ဒါဖြင့်ကြီးရော်ကဒေသခံတွေကိုလည်းဖမ်းဆီးကာလူသားတိုင်းဖြစ်အသုံးပြုတာမျိုးတွေလည်းရှိနေပါတယ်။ဆေးဥစုကပြီးခဲ့တဲ့လကုမန်ကစားလို့စကိုင်းမြို့နယ်မြောက်ပိုင်းကပရူတိုင်းနယ်အပါအဝင်ဆရောင်တိုင်းနယ်ထဲမှာရွာစဉ်ပတ်မွေမီးရှို့နေလို့ထောင်တောင်းချီတဲ့ဒေသခံတွေစစ်ပေးရှောင်နေရပါတယ်ခင်ဗျာ။